7 step in မင်္ဂလာပါမင်္ဂလာပါဆရာဟုတ်ကဲ့ပါဒီနေ့ဆိုမဲ့တခြင်းလေးပဲမေးချင်ပါတယ် bro bro ပါဆရာဟုတ်ကဲ့ပါတေချာဆိုပါနော် I got the high note that I got a fire dancing through the fire cause I am a champion and you gonna hear me roar louder louder than a lion cause I am a champion and you gonna hear me roar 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 you gonna hear me roar ဒီနေ့မာချီရတော့ဆိုတော့ဒါ group တစ်ခုရဲ့ဘလော့ခ်ကမလဲအတက်တရရှိမှုလေးတွေမြင်ရတယ်မာတော့ဒီလက်ရှိကြည့်သူတို့စူးစမ်းတာတော့အရန်ဟိုဘလော့ခ်ကမလဲဘောကြလို့ပြောချင်ပါတယ်ဒီမှာစဉ်းစားရတဲ့ခက်တဲ့အခြေအနေပါပဲဒီနေ့ဆိုခဲ့တဲ့အခြေအနေကိုတော့ဆက်အနေနဲ့တော်တော်လေးဟိုလူသေးတယ်လို့ထင်ပါတယ်ဒါပေမဲ့အရင်လေးတွေကကလေးတွေစူးနိုင်တာလည်းသတိထားနေပါတယ်အဲ့တော့ကြတော့ထိုင်ကုန်နံပါတ်2ကိုတော့ခုလောစေယူထားလိုက်ပါဟုတ်တာမဟုတ်ဘူးเนาะ